sight to do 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 ကျွန်တော်ဒီအစီအစဉ်လာပေးပါမယ်တခါကျွန်တော်တို့ဂျုံသားဖွင့်ပြီးတော့ကျွန်တော်တို့အတူလက်တွဲခဲ့ကြရတဲ့ရဲဘော်တွေအတူသွေးဆေးခဲ့ကြရတဲ့ညီအကိုတွေအတူလူဦးလည်းမတူထားရခဲ့ကြရတဲ့တကယ်ချင်းအားလုံးကိုကျွန်တော်တို့လက်တွဲခေါ်ခြင်းလို့ဒီလိုလုပ်ရတာပါဘုရားယေရှုလာယောဇက်ဖိတုမနာဖန်များအတွက်ရှေးရရှိလာရှိဆက်ရှိဆုံးရှုံးငယ်တဲ့မာနိုင်ငံမှာဆင်လာရှိခဲ့တဲ့ မနက်ကလောက်ဆိုင်ရာចောင်းသားတမကံပြဖွဲ့ချုပ်ကိုစစ်လေးလုံးရေးတော်ပုံတွင်ပြန်လည်တက်သွင်းခဲ့ခြင်းမှာသူဟာဘဂဒအုတ်ထတူဖြစ်လာခဲ့ပါတယ်။သူဟာ1989ခုနှစ်မတ်လမှာပထမဆုံးအကျင့်ဖန်စီခံခဲ့ရပြီးစစ်အစိုးရရဲ့ကျင်းထောင်ထဲမှာ15နှစ်နေပါအကျဉ်းချခံရပြီးတော့2005ခုနှစ်နိုဝင်ဘာလမှာပြန်လွတ်မြောက်လာခဲ့တာပါ။ ကျွန်တော်ကပြည်သူလူရဲ့မလအခွင့်အရေးဆိုတော့ပြောချင်တယ်ဒါကိုပြောချင်တယ်အဲ့ဒါဟာမူလအခွင့်အရေးပါအဲ့ဒါကျွန်တော်တို့လိုလာကတာအချိန်မှာတလေးတစ်နဲ့ပြောတာပါအဲ့ဒီ ကျွန်တော်တို့တက်ကြကြတဲ့ဆက်ပြီးတော့ဒီနေ့ကိုဆက်ပြီးတော့တည်ဆောင်ပါမယ်ကျွန်တော်တို့လည်းဆက်ပြီးတော့ဒီမှာရင်းချမ်းစွာအပြည့်ပြောင်းဖို့တက်ဆိုကျွန်တော်တို့ရင်းချမ်းတဲ့လူများနဲ့ထောင်ကလွတ်လာပြီးနောက်ပိုင်းကွန်မင်းကွန်နိုင်ဟာအချင်းထောင်တွေကနေပြန်လဲလွတ်မြောက်လာတဲ့အခြားရှိဆက်ရှိမျိုးဆက်ចောင်းသားခေါင်းဆောင်တွေနဲ့အတူလူလူလှုပ်ရှားမှုတွေကိုအရှင်းအဟုန်နဲ့စိုက်တိုက်ပ
လှုပ်ရှားမှုတွေကြောင့်ပဲចောင်းသားកောင်းတော်កូមីកូនណៃបាវិញអឆា ငါမွန်နေကြမယ်သူလူတွေမှုဘွားတွေနေကြတယ်ပညာရေးတန်းမှာကျွန်တော်အစားစားကြချွတ်ချုံကြပြီးတော့သမင်းတစ်လုံးတက်ကိုနေစဉ်ပူပန်ပြီးတော့နေရတဲ့ဘဝမှာအရာရာအောင်မြင်နေပါတယ်လို့ပြောရင်ဒါလက်တွေ့မကတ်တော့ဒါအပြင်ကြာခံခဲ့ရတဲ့ဒေါအောင်ဆန်းစုကြည်ပါဝင်သူ့ရဲ့ရဲဘော်ရဲဘက်တွေနဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုကျင်းထောင်တွေကနေပြန်လည်လွတ်မြောက်စေဖို့ဘာသာပေါင်းစုံဆူတောင်းပွဲတွ
ตอนสันสุจีเนี่ยตะบะนักงานเนี่ยอาจารย์เราลุ้มอย่างเยี่ยมด้วยพอดีชวยกงไตล้างอ่ะเยบอมมาติสสาปิ๊บพี่แล้วตะเต้แตกแก่มั้ยพอดูล่ะตะบะพอดีพอดีพวกเราเราเราพวกเราเนี่ยตัวเยแก่พี่ๆนานหน่วยพอมาอัตตะปาเป้แก่พี่ๆเราก็เบ้เฉิ่งช่องหมู่โยนเนี่ยมาเฉิ่งช่องลงจ้องแม่ดูล่ะมา ตั้งแต่เมื่อไหร่เนี่ยอาณาบายนี่ตบอปอกบาปิดูลูลูอาเชช่องท้าเนี่ยลูเลลูญาเนี่ยน้าเลบากบะนักงานกบะปิดูเนี่ยอาลุอติมาปิ้วบุจนเราตัดติชื่อเลยสร้าบุจำไม่หมอล่ะจำได้จำได้อันนี้เนาะ2019นี้อ๋อละมาลาซาซีเซนงจัดซินเยสีตันแล้วช่องหมู่มา ဥစ္စာပါဝင်ခဲ့တဲ့ကိုမင်းကိုနိုင်ပါဝင်ကိုကိုကြီးကိုမင်းစရာကိုထေးကျွဲကိုပြုံးချိုတို့ဟာဩဂုတ်လ 22ရက်နေ့မှာတတိယအကြိမ်ပြန်လည်ဖမ်းဆီးခံရပါတယ်
ကိုမေကိုနိုင်ဟာ1989ခုနှစ်ကနေ2018ခုနှစ်အထိကျင်းထောင်ပြပမှာစုစုပေါင်းနှစ်နှစ်ကျော်လောက်တာနေထိုင်ဝင်ရခဲ့ပြီးသူရဲ့လူငယ်ဘဝအချိန်များစုဟာကျင်းထောင်ထဲမှာသာဖြတ်တန်းကုန်ဆုံးခဲ့ရပါတယ်သူဟာကျောင်းသားကောင်းသောဖြစ်မလာခင်1989ခုနှစ်ဝင်းကျင်မှာစစ်ပစက်နမျက်စီဆိုတဲ့နမည်ကျော်တကြံတန်ကြားဖွဲ့နဲ့နိုင်ငံရေးအခြေအနေတွေကိုတက်ရောက်ပြက်လုံးတွေထုတ်ခဲ့ပါသေးတယ် ကိုမေကိုနိုင်ကိုအဖောက်ဦးတက်ညွန့်မိဒေါ်လာကြီးမိဘနှစ်ပါးကနေ1989ခုနှစ်အော်တိုဘာလ17ရက်နေ့မှာမွေးဖွားခဲ့ပါတယ်ဒီကနေ့ဟာကိုမေကိုနိုင်ရဲ့49နှစ်မြောက်မွေးနေ့ဖြစ်ပါတယ်ဒီနှစ်မွေးနေ့ကိုကိုမေကိုနိုင်ရဲ့မွေးနေ့ကိုကိုမေကိုနိုင်ဟာလွတ်လပ်ပျော်ရွှင်စွာနဲ့မိသားစုနဲ့အတူတငယ်ချင်းများနဲ့အတူမကျင်းပနိုင်ခဲ့ရင်တောင်မှပဲဒီကနေ့ဒီ 2018ဒီမှာနောက်နှစ်ပေါင်းများစွာမှာမင်းကိုနိုင်ရဲ့မွေးနေ့ကိုကျွန်တော်တို့အားလုံးလှုပ်ခေါက်ခိုင်မဲ့များငငယ်ချင်းများအားလုံးနဲ့အတူမိသားစုနဲ့အတူပျော်ရွှင်စွာဖြတ်သန်းနိုင်ပါစေဒီလိုပုဂ္ဂိုလ်မျိုးတွေဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကိုရရှိစုပြီးတော့ဆောင်ရွက်နိုင်မဲ့ပုဂ္ဂိုလ်တွေမှာဒီလို ပုဂ္ဂိုလ်ရရဲထုလိုအပ်တယ်เนาะဒါကြောင့်သူတို့ကိုကျွန်တော်တို့ကသူမွေးနေ့မတိုင်မီပဲဖြစ်ဖြစ်မွေးနေ့ကာလအတွင်းမှာပဲဖြစ်ဖြစ်ကိုမင်းကိုနိုင်တဲ့တကွာဒီ87မျိုးဆက်ចောင်းသားတွေနဲ့နိုင်ငံရေးလှုပ်ရှားတက်ကြွသူတွေကိုလှုပ်ပေးစီဖို့ပဲကျွန်တော်စုမုံတောင်းဝေးလံလာတဲ့စံပြေအစီပိုင်းကចိုင်းထုတ်ကျင်းထောက်မှာ1989ခုနှစ်ကြာခံနေရတဲ့သူဟာ မိသားစုတွေနဲ့အတူမွေးနေ့ဘွဲကိုကျင်းပခွင့်မရခဲ့ပါဘူး။ကိုမင်းကိုနိုင်ရဲ့မွေးနေ့တော်တော်များများပါပဲ။အကျဉ်းထောင်ထဲမှာပဲကျင်းပခဲ့ရတဲ့နှစ်ကြီးများပါတယ်။ဒါကြောင့်မို့ကိုမင်းကိုနိုင်ရဲ့မွေးနေ့ဘွဲတွေကိုမိသားစုတွေကျွန်တော်တို့တကယ်ချင်းတွေဒီမိုကရေစီရေးလှုပ်ရှားမှုတွေလှုပ်ခေါ်ကံပတ်တွေအားလုံးနဲ့ပျော်ပျော်ရွှင်ရွှင်မြန်မာကျင်းပနိုင်တဲ့နှစ်ကြီးတော်များဆုံးရ
ကျွန်တော်ကအမြန်ဆုံးအချင်းချက်အချုပ်နောင်ကလေလွတ်မြောက်ပါစေ။မန္တလေးလုံးဆိုင်ចောင်းသားများတမကရေចောင်းသားခေါင်းဆောင်တယောက်ចောင်းသားသူရဲ့စံပြနေနေတာခေါင်းဆောင်တယောက်ကဒီနေ့လို့လူသားပြန်နေတင်းမြန်ကြီးကာလာမှာနေ့နဲ့စေကျော်အချင်းစခန်းမှာနေနေတာတဲ့ဆိုင်သူချစ်တဲ့ចောင်းသားကြီးနဲ့သူချစ်တဲ့ပြည်သူတွေနဲ့အပြင်မှာမူးနေဖို့ပျော်ပျော်ရွှင်ရွှင်တုတ်တင်နိုင်တယ်တုတ်စီခြင်းပါကျွန်တော်မန
ตุ๊กโกฉิกเกินจ้าได้จองตาปิดตูรีเนี่ยနိုင်ငံရေးအင်အားစုတွေကတော့သူရဲ့မွေးနေ့ပွဲတွေကိုပြည်တွင်းမှာရောပြည်ပမှာပါနှစ်စဉ်ကျင်းပပြုလုပ်ပေးနေကြပါတယ်အခုလို့ထောင်နေအချင်းထဲမှာလည်းနှစ်ပေါင်းများစွာနေခဲ့ရတယ်အဲ့ဒါသူလုံးချင်တဲ့သူဖြစ်ချင်တဲ့ဆန္ဒတွေစုံလုပ်ပြီးတော့ဒီလိုကျန်းတဲ့ဘဝကိုဖျက်ဆီးနေရတာဖြစ်တယ်ပြီးတော့ကျွန်တော်တို့ကကွန်မင်းကိုနိုင်ရဲ့မွေးနေ
ဒီလိုမျိုးကျင်းတောင်းတဲ့မှာထားမဲ့အစားတွေ့ဆုံဆွေးနွေးပြီးတော့လက်တွဲပြီးတော့ပူးပေါင်းလုပ်ဆောင်တာပုံပြီးတော့ကောင်းတာဖြစ်ပါတယ်
ကိုမေကိုနာဟာပကြီးတချင်းကပြားစတဲ့စာပေနုပညာကိုချက်မဲ့နုပိမဲ့လက်ရှိမြန်မာပြည်အခြေအနေဆိုးတွေတော့သူရဲ့နုပညာဖန်တီးမှုကိုအချိန်ယူလောက်ဆောင်နိုင်ခြင်းမရှိခဲ့ပါဘူး။ဒါပေမဲ့သူရဲ့ဝါသနာကြောင့်ပဲသူအကျဉ်းချနေတဲ့ကာလမှာနောက်ကြည့်မှန်ဆိုတဲ့လုံခြုံရေးစာအုပ်တော်ကိုရေးသားခဲ့ပါတယ်။အဲဒီစာအုပ်ကိုတော့ကိုမေကိုနာရဲ့49နှစ်မြောက်မွေးနေ့အမှတ်တရဖြစ်နိုင်ငံရေးအကျ
ကိုကျော်စောနေနာခံလှူစားခဲ့မှုတွေကြောင့်ပဲထောင်ကိုကိုးစားကိုကိုနဲ့မှာကနေဒါနိုင်ငံရိုက်အန်ဒီမိုကရေစီကပေးအပ်ချင်းနဲ့ဂျော်ဟန်ပရီဖရီဒမ်အဝတ်လို့ခေါ်တဲ့လွတ်မြောက်ရေးဆုနှစ်ထောင်ခုနှစ်မှာချက်နိုင်ငံအခြေစိုက်ပြီးပဲအင်းဒီကပေးအပ်ချင်းနဲ့ဟိုမိုဟိုမီနီဝတ်လို့ခေါ်တဲ့လူခွင့်ရေးနဲ့သက်ဆိုင်နေဆုနှစ်ထောင်တခုနှစ်မှာနော်ဝေးနိုင်ငံကပေးအပ်ချင်းနဲ့စ
ကျွန်တော်တို့ရဲ့ဒီမိုကရေစီရေးတော်ပုံကြီးကနေမြန်မာနိုင်ငံနာကအတွက်ចောင်းသားកောင်းဆုတစ်ခုဖြစ်တဲ့ក្វាន់ជុនលុខွေយេស៊ូរីបាវិញអចារណៃកណកាស៊ូរីကိုလည်းရရှိခဲ့ပါတယ်လေ ကုလားစနေနေ့ကဦးသိန်းစိန်ဆိုရရဲ့လူရင်းချက်နာကွင်းထဲမှာနိုင်ငံရေးအကျဉ်းသားချုပ်လွတ်မြောက်လာခဲ့ပြီမဲ့ကိုမင်းကိုနိုင်ပါဝင်ရှစ်ဆက်ချက်မျိုးသက်ចောင်းသားកောင်းဆောင်တွေတော့ပါဝင်ခြင်းမရှိသေးပါဘူးကိုမင်းကိုနိုင်အနေနဲ့အခုအချိန်မှာအကျဉ်းတော်နေထဲမှာကြောက်ရွံ့နေကြရတဲ့ចောင်းသားအလုံးကိုပဲပြောပြအမြန်ဆုံးလွတ်မြောက်လာစေဖို့ရေယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့နိုင်
ကိုမေကိုနိုင်ဟာအကျဉ်းထောင်အတွင်းမှာယနေ့အချိန်အထိမြန်မာဒီမိုကရေစီရေလူ့ခွင့်ရေလှုပ်ရှားမှုတွေအတွက်လူလူဘက်ကဆက်လက်ရည်တည်နေသူတို့ဖြစ်တာကြောင့်မြန်မာဒီမကကဘာကဘာအသိမှတ်ပြုလေးစားရတဲ့ចောင်းသားကောင်းသားတို့ဖြစ်ဆက်ရှိနေမှာဖြစ်ပါတယ်။ ကိုမျိုးသားချင်းစစ်တပ်ကအကျုံပြုခဲ့တယ်စစ်ကြုံဘွားကိုရောက်ခဲ့ရပြီပါအဲ့ဒါကြောင့်ရှင်လေးလုံးရဲ့မေတ္တာရပါတယ်သူကြုံဘွားမကံဘူးဆိုတဲ့မေတ္တာရပါအဲ့ဒီအတွက်ကတ်တို့လိုပဲရေရွတ်ရမယ်ဆိုရင်တော့တိုင်းကြပါအကျုံစစ်တပ်ကြုံဘဲကြုံမမခံတောင်းလာဟိတ်ကျောင်းနိုင်ရတဝိုက်တောင်းလာပြန်ဆိုင် ดาวลันเปลี่ยนไซเมมินเปียวเกเรสกาดาหามาติยาเบเมลันจีวาลาเซปเทมเบอร์โจลันเยมาชิสะชิยะดาวลันมาเลมาตะลูลูเวเตเกมีชิสะชิยะเยวะมาชิสะชิยะเมียวซะมา She says she a doll and ya. They mother do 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 do